牛鸡呢，把个怕的呀，不能干过表当六七年的来说的，今儿我下马呀了。你脚边看人家新杀鸡不累你嘛？你今儿不能干乌苏呢？你牛鸡乌苏别的哪点呢？动你脚，打都有打有么好了？打弄打 accident 么好了？打一月七十七呢？骗你的别的哪都苦嘞？不累你嘛？不能干呢？你把东路呢骗你别的哪的？是吧？那如果就像那个没信路没有，没信路牛到那要别在那骗人来的，不能干嘛的啦？哎，牛鸡嘛的啦，八高怕嘛的啦，得要要着嘛的嘞，不都高级的嘞，不都用嘛的？你打得要要着西不西啊？别别说哎，牛鸡让我们弟妹嘞，民路让嘛，民路也那样，你知道吗？配备业务标签啊，标不用多卡片的嘞，哎，牛鸡。民路嘞，民路也文具他那来么？比如标签啊，标不用多看啊，不好噻。他给我包干眼的嘛，没不能干，我到边开路没有？内务到那也阿明个啦，皮色的呢。内务到那也懂的嘛，比如路途是啊那些啊背诵的呀，爱的银马兵不理呢，银马兵不理呢嘛，把皮路别的那些的说不读嘛，什么带路？这个路是大带了去，这个路银马兵不累你嘛？连风雨节扑扑捏捏，玉米修皮嘛？民路别些内容没写的些，民路西龙里面，不嘛啊进啊嘞，第一些也撇来，啊样西龙的嘞，都看要来，不嘛的不嘛慢啊样低的嘞，啊也将撇来没说。不嘛的，西龙嘛西龙。布拉加达卡卢邦，那些照顾 PDF 卡潘西来钱的不得比，个钱崩崩也不嘛的，没人有路骗你阿的账，懂得吃苦，电视比钱嘛嘞。布拉加乌少呢不嘛，没有大多人也这么着 ，BNI 一块文要那些叫呢比都懂些老古。没有大人有也苏亚，俺有几家国也文具厂拿来奥看，水不可言的言，懂个潘西他的路，布拉加卡苏巴嘞。奥杜巴拉塞西耶尼亚嘎甘达亚吉瓦玛潘西给拉鲁苏瓦勒潘西的将嘎朱丁将木加贝等那东切皮泡鲁潘拉鲁苏瓦勒克亚的应嘎埃阿德亚老东丢比万万文潘潘西给拉鲁苏瓦勒苏瓦皮森的不得比个钱崩崩嘎不马瑞都卡要嘛尼牛加米皮将也库鲁东得表述来达吧是啦咱们鲁皮的在讲该当娘嘛的，假如不买那个，不买那个一楼高楼的话，公路啊，别当娘嘛的，不上进路偏西的，偏西的是吧？别当有点西嘛吧，一路啊旁边嘛，公路没偏多的路呢，偏西的，这种地呢，我是啥也没会偏西呢，别都中中吧的呀，不路西的是的啊，我假如地呢，到西的路那么标的，都像这条路啊，到标北路没看过，没看过地的。地的，这个地的，哎呦，啥还没有新的八东路呢，帮来了，都八里呢，都穷的嘞，你都八路的是吧？就是不清楚，啊，地的是吧？像地安的都顶不了皮的，像地来古呢，西边加地的路天的，比方其他路个，其他也近啊，我嘛，前五年阿妈都带伊木不住来是了，我叫嘞，松山来我们，比方都要带来叫南通机器呢，比方布拉加也带来叫南通机器呢，比方巴格帕瑞也带来叫南通机器呢，拍拍布阿尼尼也带我南通机比方，一起嘛嘛，不比方比方他妈他妈家里啊带来的退了，我呢，所以假如啊，得拍古被南通没有，那我说那拍地方没了，皮带带叫马内路个假如马内路标嘛，马内路个假如马内路标嘛，比方假如地不连的嘛，地里没有。不过怕人呢，假如 M R M， 假如 M M R D A 去给的呀呢，或别人要来提，都小别的那点的了。你假如不来呢嘛，我那个呢，不过怕人呢，都小别的那点的了。啊，可是东里叫那边，把皮肉得了啊，加一别的那点那嘞，把心脏先撇了嘞。把皮肉不来呢嘛，不来呢的苦天嘛呗，把皮肉别的那撇的了嘞，把嘞。把皮露嘞，都要 beyond， 都要脑瓜嘛把洗了嘞，是吧？你不累呢嘛？哎，牛鸡呢？
ပန်းတော်ဖာနဲ့ပေါင်းပြီးဘူးနကားကြမှာအမုန်းတရားတွေပါရှိတယ်ဘာဖြစ်လို့အညိုအတေးနဲ့ဒီလိုမျိုး၃နှစ်ကျော်လာတဲ့အထိပလေးနေမှာဘာဖြစ်လို့ဒီလိုမျိုးစကားများပြီးသူတို့လေအခုလုံးဘူးနကားကိုဝိုင်းတိုက်နေတာလေဘူးနကားပြောက်သွားအောင်ဘာဖြစ်လို့တစ်ချိန်လုံးအဲ့ပလေးနေမှာပြဿနာဖြစ်ရတာလေဆိုတော့နောက်ကြောင်းကိုကျွန်တော်တို့ကလိုက်မှရတယ်ဘာဖြစ်လို့လဲဆိုတော့သူရဲ့နောက်ကွယ်ဟာအကြောင်းရှိရမယ်ဆိုတော့ဘူးနကားကနင်တို့ပြောတယ်လို့မျိုးဘူးနကားကစက္ကစနဲ့ဆက်တွေ့နေလို့လားဘူးနကားဒီတယောက်စီကပတ်စံယူပြီးမှလှုပ်ရှားနေလို့လားဘူးနကားဒီဒစင်ထောင်းနေတာလားဆိုတော့ကျွန်တော်တို့ကစုံစမ်းမှရတယ်တကယ်လို့ပေါ့နော် if ဘူးနကားဒီစက္ကစနဲ့လည်းဆက်တွေ့တဲ့လူမဟုတ်ဘူးတယောက်ရဲ့လက်ကဲတို့လည်းမဟုတ်ဘူးတကယ်တော်လာရင်လုံနေတယ်ဆိုရင်လုံနေတဲ့လူလူမှန်တယောက်ဖြစ်တယ်ဆိုရင်ဘာဖြစ်လို့မင်းတို့အင်ယူဂျီနဲ့ပတ်ကောက်ဖတ်ရဘူးနကားကိုပျောက်သွားအောင်လုပ်ချင်ရတယ်လေဆိုတော့ကျွန်တော်တို့ကရှာမှရတယ်ဆိုတော့ဒီဟာဒီမားတဲ့လူကတာဝန်ယူမှုတာဝန်ခံမှုအပြည့်အဝရှိနေတာဆိုတော့ဘူးနကားမားရင်ဘူးနကားခံရမယ်အင်ယူဂျီနဲ့ပတ်ကောက်ဖတ်မားရင်အင်ယူဂျီနဲ့ပတ်ကောက်ဖတ်ခံရမယ်ဒါတမိုင်းတည်ရတာဒီခစ်ဒီကာလမှာရေများရေနိုင်မီးများမီးနိုင်မဟုတ်ဘူးတရားတော်သူနိုင်ချင်းဖြစ်တယ်ဘူးနကားမားရင်ဘူးနကားနိုင်ရမယ်ဒီပတ်သုံးလုံးနဲ့အင်ယူဂျီကတမင်တက်ဘူးနကားကိုဖိုက်တယ်ဆိုရင်အန်ယူဂျီနဲ့ပတ်သုံးလုံးဒီအောက်တန်းစားပဲတကယ်လို့သူတို့ပြောတယ်လို့ဘူးနကားဒီတကယ်ခုတ်နေဆိုဘူးနကားကမရှိတင်ဘူးဆိုကျွန်တော်တို့တော်လာရင်လောက်တာဒီနကားရှင်တန်ရဲ့အတွက်လောက်တာမို့ကျွန်တော်တော်လာရင်လောက်တာဒီအန်ယူဂျီအာနာယဖို့လောက်တာမို့ကျွန်တော်တော်လာရင်လောက်တာဒီပတ်ကောက်ဖာအာနာယဖို့လောက်တာမို့ကျွန်တော်တို့ဒီဘုသူမျက်နာမှာကြည့်လို့မရဘူးနကားမျက်နာလည်းကြည့်လို့မရအန်ယူဂျီမျက်နာလည်းကြည့်လို့မရပတ်သုံးလုံးမျက်နာလည်းကြည့်လို့မရကျွန်တော်တို့ဒီဘုသူဩဇာမှာခံလို့မရဓမ္မဩဇာတစ်ခုပဲခံကျွန်တော်ဒါကိုကျွန်တော်မသိဘူးဆိုရင်ကျွန်တော်တို့ဒီမျက်ကန်းတစ်စီဖြစ်တယ်ဆိုတော့ဗမာစကားပုံရှိတယ်ကျွန်းစကားယုံရင်မျက်လုံးတစ်လုံးပဲကန်းတယ်တဲ့ဒါတမီစကားယုံရင်စုံလုံးခတ်တယ်ကန်းတယ်တဲ့ယောက်ျားတွေကြတော့မဖက်ပါပြီးမိုက်တော့ယောက်ျားဆိုရှိတယ်မဖက်ပါပြီးမိုက်တဲ့ယောက်ျားဆိုမိမမိမကိုမိမဘာဖြစ်ပြောကိုမိမနဲ့အရှင်ပြေလို့ကကိုနဲ့အရှင်ပြေမိမနဲ့ရံဖြဲလို့ကိုနဲ့လည်းအရှင်ပြေဆိုတဲ့ဟာမဖက်ပါပြီးဥနောက်မပါလာတဲ့ယောက်ျားလို့ခေါ်ယောက်ျားဆိုအင်တာဝူးစီမိမကိုမားသွားရဲ့မိမနဲ့မားနေတော့နင်ဒီစကားမပြောသေးဘူးဒါမင်းသူများကိုစော်ကားတယ်လို့ဖြစ်နေသူတို့မှလည်းမိမနဲ့မားနေဆိုတော့ကိုမိမရဲ့အမားအမတ်ကိုထောက်ပြရေးတော့ယောက်ျားမှာယောက်ျားကောင်းယောက်ျားမြတ်ဖြစ်တယ်။ဟောငါမိမပဲအဲငါမိမပဲအကုမနဲ့ဆိုတဲ့ယောက်ျားယောက်ျားအဲ့ဒါအောက်တန်းစားယောက်ျားအဲ့လိုမျိုးအစ်စ်လည်းမရှိဘူးဆိုကျွန်တော်တို့ဒီအယူကြီးထောက်ခံတဲ့လူလေကျွန်တော်ပြောချင်တယ်ဒီညတော့ကျွန်တော်နိပင်းနိဘောလို့မခေါ်ဘူးနော်ဒါကျွန်တော်တကယ်စေတနာနဲ့ပြောတယ်အယူကြီးထောက်ခံတဲ့လူပကပထောက်ခံတဲ့လူပကပပပတော်လုံးဖန်တွေအယူကြီးဖန်တွေလူလေကျွန်တော်ပြောချင်တယ်ကျွန်တော်ဒီအယူကြီးအကုန်လုံးမှန်တယ်လို့ကျွန်တော်တို့အဆုံးဖြတ်လို့မရအဲ့ဒါချစ်တာကိုနစ်တယ်လို့ခေါ်တယ်အယူကြီးမားရင်မားတယ်ဆိုတာထောက်ပြရရပကပမားတယ်ဆိုမားတယ်ဆိုတာထောက်ပြရရအဲ့လိုပဲကျွန်တော်တို့ဘူနကားရဲ့ friend လေအလုပ်ပဲဘူနကားမားရင်ဘူနကားကိုမားတယ်လို့ထောက်ပြရေးရမယ်ဆိုတော့ပြဿနာတစ်ခုကဒီလိုမျိုးအချင်းအကြာကြီးပြတ်သုံးနှစ်ကျော်ပြာခင်ဗျားစဉ်းစားကြည့်ပလေးနေမှာဒီကျွန်တော်တို့ဘူနကားအုပ်စုနဲ့ဒီအန်ယူဂျီအုပ်စုပြဿနာတက်နေတာသုံးနှစ်ကျော်ဒါကသူယူတာယူမဟုတ်တော့ဒါ accident မဟုတ်တော့ဒါဒါရွေးချစ်ရှိနေဖြစ်နေတဲ့ပြဿနာတခုလေဘလင်းနေမှာဘူနကားနဲ့ဒီပတ်သူလူနဲ့ဖြစ်နေတဲ့ပြဿနာလေဆိုတော့ဒါတွေကိုကျွန်တော်ကမရှင်းလို့မရဘူးမရှင်းဆိုညို့ဒေါ်လာရောပြဿနာဖြစ်လာနိုင်တယ်ဆိုတော့အခုဘာဖြစ်လို့ပြဿနာဖြစ်လာလဲပတ်သူလူထောက်ခံတဲ့လူလဲပတ်သူလူမှနဲ့အယူကြီးမှနဲ့ဘူနကားထောက်ခံလို့ဘူနကားပဲမှနဲ့ဘူနကားကတရားရခုနုမှနဲ့ဆိုပြီးနှစ်ဖက်ကအဲ့လိုမျက်စိမိတ်ပြီးမှထောက်ခံထားတဲ့အချိန်မှာအပြေမပေါ်လာဘဲနဲ့ဘူနကားနဲ့အယူကြီးချာပြဿနာဖြစ်နေကြီးလာတယ်ကြီးလာတယ်ကြီးလာတယ်ကြည့်လာချင်အယူကြီးလေဒီစစ်ကူဒီရံပွဲကိုသူမပါဘူးသူတို့အင်းစီအမေရိကတို့အခမာသာဒီပစက်ကလေးကွာသူပြောင်းပြောပြန်ပြီဘလို့ပစက်လည်းမလေးဘူးသူတို့ကအမေရိကတို့အော်ရှီတို့ဟိုဒီမလားထိုင်းတို့ဟိုအဲယံခံတဲ့ရအင်းစီစင်နတ်နေတာတကယ်အယူကြီးထောက်ခံတဲ့လူတွေကျတော့နဲဒီဘိုးတကားထောက်ခံတဲ့လူတွေကလိုင်းပေါ်မှာမအေးလူနမလူကတော့တိုးပြီးမှလေဒီမလားရံဖြစ်နေတာခေါင်းဆောင်တွေကရံဖြစ်တာမဟုတ်လားသူတို့ကိုထောက်ခံတဲ့နှစ်ဖက်ကရံဖြစ်နေတာကျော်ကြည့်နေတာဘူနကားဖန်တယ်နဲ့အန်ယူဂျီဖန်တယ်ဘာတို့လို့ဖန်တယ်ရံဖြစ်နေတာတုံးလိကျော်လာဒါ something ကိုအကြီးကြီးရောင်းနေတယ်နော်တစုံတစ်ခုအကြီးကြီးမားနေတယ်ပလင်းနေဘယ်သူမားလာလဲဘယ်သူမားလာလဲအ
ုံကားမားလာလားအညူကြီးမားလာလားပန်းတဖမားလာလားတယောက်ယောက်တော့မားနေတယ်ဘသူကောက်ချစ်တာလဲဘသူယုတ်မားတာဒီဒါတယောက်ယောက်တော့ရှိကိုရှိရမယ်အညူကြီးမားနေဘုံကားမားနေဆိုပြီးအဲသူ့ဖန်ကူဖန်နဲ့နင်တို့ထောက်ခံတယ်ဒီပွဲရပြီးမှာမဟုတ်ဘူးဆိုချင်လို့အမားကိုဖော်ထုတ်ဖို့အတွက်ကသူ့ဖန်ကူဖန်အညူကြီးဖန်ငကားဖန်ဆိုတာကိုခဏဖေးလိုက်ပြီးမှာဒီရန်ပွဲဒီနူဦးတော်လာရဲ့ကိုစစ်အနောက်အရှက်ပေးလာတာ၃မိနစ်ပြည်လာဒီပလေးနေရဲ့ပြဿနာတွေနူဦးတော်လာရဲ့ကိုစစ်အနောက်အရှက်ပေးလာတာ၃မိနစ်ပြည်ပြီနော်၃မိနစ်ပြည်ပြီနော်ဒီမျိုးကိစ္စကိုတော့မရှင်းနိုင်တဲ့အစိုးရကကိုကိုကအစိုးရလို့တတ်မှတ်တာမင်းတို့မရှက်ဘူးလားမင်းတို့မင်းတို့အစူရဖြစ်တင်လာမင်းတို့ပါလေမြေယူချူလို့ကောင်းအလူခံစားလို့ကောင်းဒီပြဿနာကိုမငင်းတက်လိုက်တာလားဥပမာအန်ဂျီအိုတွေက refugee IOM တို့ WPPA refugee service ပေးတဲ့တို့ကစစ်ပွဲမရှိမှဒုက္ခတွေမရှိမှသူတို့အရင်ကြောက်တယ်ဘာဖြစ်လို့ဆိုသူတို့ဒီဒုက္ခတွေရှိမှတိုက်ပွဲစစ်ပွဲရှိမှဒုက္ခတွေရှိမှသူတို့ဒီဒုက္ခတွေကိုလူသားချင်းစာနာမှုလူမှုကျန်စည်ရေးတွေအတိုင်းသူတို့ဒီ fundraise တွေလုပ်ပြီးမှအလူတွေခံပြီးမှသူတို့အဲ့ဒီဒုက္ခတွေကိုသူတို့ကြည့်ရှုခြင်းအပြင်အဲ့ဒီ NGO တွေကလူတွေအလူရှိနေတာတကယ်လို့ဒုက္ခတွေလည်းမရှိစစ်လည်းမရှိဆိုဘယ် NGO မှအလူမရှိအကုန်လုံးထင်းကဆောဘာဖြစ်တာလဲဘသူမားတာလဲဘူနကားမားတာလားအယူကြီးမားလားမင်းတို့နေရောက်ထင်းတယ်တယောက်ယောက်ကမားနေပြီဗျဆရာတားနဲ့အဖေနဲ့ရံဖြစ်ရင်ဘသူမားလဲတားနဲ့အဖေနဲ့အရက်မူပြီးထိုးကြတယ်ဆိုဘသူမားလဲအဖေနဲ့တားအရက်အတူတူတောက်ပြီးအချင်းချင်းထိုးကြတယ်ဆိုဘသူမားလဲဘသူမားလဲအဖေပေါ့အဖေကအယက်တမဖြစ်လို့တားအယက်တမဖြစ်တယ်ဒါပေမဲ့အဖေကတားသမီးကိုဆိုးမရမယ်ဆိုမဆိုးမမယ်နဲ့အဖေအမေကပုံတက်တဲ့ကောင်းမပြတဲ့အချိန်မှာတားသမီးလည်းအဲ့လိုထွက်လာကဏ္ဍကကဏ္ဍသွားသွားတယ်လို့သွားရင်အမေကလို့သွားတယ်တားသမီးလည်းအဲ့လိုသွားတယ်မနာဘောတားမနာဘောအဖေကတားရှင်းမှာအယက်တောက်ပြအဖေကတားရှင်းမှာခိုးပြတယ်အဖေကတားရှင်းမှာမဟုတ်တာလုပ်ပြတော့တားလိုက်ဒီတိုင်းလိုက်လုပ်မှာပေါ့အဖေမားတယ်ပလီနေရဲ့ပြဿနာအဓိကရင်းမြစ်ပေးခါအန်ယူဂျီဖြစ်တယ်ထပ်ပြောမယ်အန်ယူဂျီအတုံးမကြလို့ဒီအန်ယူဂျီအတုံးမကြလို့ဆရာဖေးရှာအတုံးမကြလို့မလိုအပ်တဲ့ PDF ကိုတီထောင်တော့မယ်ပတုံးလုံးကိုမလိုအပ်တဲ့ပတုံးလုံးကိုပါတီထောင်ပြီးမှအဲ့ဒီအညာဒေတာကိုသူတို့ NLD ရဲ့လက်ကိုက်သူကနေအန်ယူဂျီတအနေနဲ့သူတို့တုံးချင်လို့ကျွန်တော်ပါတုံးလုံးကိုအမှလာချတဲ့အချိန်မှာစမားတာစမားတာအဲ့ဒါစမားတာ NLG ဒါမဲ့ NUG ကစမားတာဟုတ်ပြီဒါဆိုရင်ဘာဖြစ်လို့ plane နေမှာစကိုင်းနေမှာ3မိနစ်ပြည့်တဲ့အချိန်ငါတို့နေဦးတော်လာရဲ့ကိုဘာဖြစ်လို့စစ်အနောက်အရှက်ဖြစ်နေတာလဲဒါဆို NUG မားပြီတရားခဏမှာဆိုရင်ဘူနကားကတော့တရားခဏမှာမယ်လို့ကျွန်တော်တို့ကဆုံးဖြတ်ရမလားဒါဆိုရင် NUG ပဲမားတယ်ဘူနကားကမမားဘူးလို့ကျွန်တော်တို့ကဆုံးဖြတ်ရမလားဒီလိုအယူကြီးပဲမားတယ်ဘုနကားကအမလုံးဝမရှိဘူးဆိုရင်အဲမရှိဘူးဆိုရင်ကျွန်တော်တို့ဒီကျွန်တော်တို့ဦးနောက်အချင်းဦးနောက်လားလက်ဘွားဆိုတာနှစ်ဖက်ပြီးမှမိတာအယူကြီးမားလာတယ်ဟုတ်ပြီဒါဆိုဘုနကားကအကုန်လုံးမားတယ်လို့ကျွန်တော်အမခံလို့ရလားမရဘူးဆိုဘုနကားလေးသူမားမားတဲ့အပိုင်းလေးတွေသူရှိမှာပဲမမားဘူးလို့လားမကြီးနဲ့လုံးဝလက်မခံဘူးဘူနကအမားမရှိဘူးလို့လုံးဝလားမပြောနဲ့လုံးဝလည်းမခံဘူးကျွန်တော်အိမ်ထောင်ဦးစီးယောက်ျားကျွန်တော်မိမပဲမားတယ်ကျွန်တော်မမားဘူးလို့ကျွန်တော်ပြောလို့မရအောင်ကျွန်တော်လည်းမားတယ်ဆိုတော့ကျွန်တော်မိမလည်းကျွန်တော်ငင်းချမ်းရမှာအဆင်ပြေဖို့ကျွန်တော်လည်းကျွန်တော်အမားကိုကျွန်တော်ပြင်ရတယ်အိမ်ထောင်ဦးစီးဟာစုပေမဲ့ဖူဝါဒီလို့လို့မရအောင်မိမနဲ့ပတိယောမူလီမူချတေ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 ဩတူတူအေးချူရမိမနဲ့ပစီပစံမြာပြဿနာအိမ်ထောင်မှာပြဿနာတက်ပြီဆိုတော့အမေကမိမကစားတယ်ဆိုတော့အဲ့ဒီမိမကစားတယ်မိမမားနေစပြီးကျွန်တော်မိမဝယ်လိမ့်မယ်ထူလို့မြောက်ကျွန်တော်ယောက်ျားဖြစ်တယ်ကျွန်တော်ဘာမားနေဆိုကျွန်တော်စဉ်းစားရတယ်ပ
ဲ့ကျွန်တော်မားတယ်ကကျွန်တော်ဒီ short တင်တာ short စိတ်ကိုချတင်တာချပြီးမိမအနေငါ့ဘုံမှာမကြည့်တာပါရှိလေဒီမကြိုက်တာပါရှိလေနေအဲ့လိုတော့ six four နေနဲ့ကွာဘာဖြစ်မှာလို့ဒီမေကအရှင်ပြောငါလည်းအမားရှိမှာပဲလေငါအမားလည်းနေပြောဒီမကြိုက်တာငါ့ကိုပြောငါလည်းပြင်မယ်လို့မိမတော့ပြောရှိမှာအခုမှလာမပြောနဲ့နော်ရှင်ကဒီလိုဒီလိုချစ်မောင်ဒီလိုဒီလိုဖြစ်တာအဲချစ်မသားတွေမကြိုက်ဘူးအေးဒါမျိုးလေးနေရှိရဲဆိုကျွန်တော်လည်းကို့အမားကိုကိုပြင်ရတာပဲကျွန်တော်လည်းရှော့တင်တာရှော့ရတယ်မာနာတယ်ချားတင်တာချားရတယ်ချားတင်တာချားရတယ်အဲ့လိုပဲဆိုတော့ဘုန်းကားတို့ဖဲရတယ်သူတို့ဘာမားနေလဲဆိုတော့သူတို့ပြင်ရတယ်မဖြစ်တယ်လို့အင်ယူဂျီဖဲရတယ်ပတ်တလုံးဖဲရတယ်သူတို့လည်းပြင်ရမယ်ကျွန်တော်တို့ဒီခံယူချက်တော့မတူဘူးအဲကျွန်တော်တို့ဒီအဲယုံကြည်ခြင်းလည်းမတူနိုင်ဒါပေမဲ့ကျွန်တော်တို့သွားတဲ့လမ်းကြောင်းကတူမရမယ်ကျွန်တော်တို့အချင်းချင်းကယန်တူမဟုတ်ဘူးအင်ယူဂျီနဲ့ဘုန်းကားကယန်တူမဟုတ်ဘူးကျွန်တော်တို့ကဘုံယန်တူတော့တူမရမယ်ဘယ်မှာမှမတူနေပါစေမင်းအွန်လိုင်းနဲ့ဒီစစ်တပ်နဲ့ဒီလူစိတ်မရှိတဲ့ရဲတွေပြုံဒီစစ်တပ်တွေပေါ့အမြင့်ဖြုတ်တဲ့အထက်မှာဘီးနဲ့အထက်မှာတော့ကျွန်တော်အတူတူလုပ်မရမယ်ဒါတူတူမလုံနိုင်ဘူးဆိုရင်အဲမင်းတို့တော်လိုင်းမလုံနိုင်ဘူးလည်းနဲ့ဆိုကိုယ့်အိမ်ကိုပြန်ကြမင်းတို့ကိုယ့်အိမ်ကိုပြန်ကြပြီးတူလည်းအလကားစစ်ပြင်ပါနဲ့လူရတိုင်းရလူလည်းအဲဘသူလူလို့လူရမှမသိနဲ့ပြီးမှအလကားကျွန်တော်တို့ပြီးတူအချင်းချင်းမှစစ်ဝန်ကွယ်တယ်ခေါမအေယူဂျီဖန်တွေနဲ့ကျွန်တော်တို့ဘုန်းကားဆိုင်ကျွန်တော်ဆိုနဂါရဲ့ဖုန်ကြီးဆိုပြီးမှဘွဲ့ရတာလေဆရာကျွန်တော်တို့သူတို့ပြောတယ်လို့ကျွန်တော်တတ်ပါတယ်ဦးစုနဲ့သူတို့ညီပြီးညီပေါ်နဲ့တက်တက်လို့ရံဖြစ်ပြီးမှဒီမင်းအွန်လိုင်းနဲ့ပြူဖုတ်တွေကိုပြီးလို့တော့မပြီးတယ်ဘာလို့အချင်းချင်းပြန်ပြီးရမယ်တဘောမှရှိနေဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ကြမလဲဒါတိတယ်မရှိဘူးကွာဒါဘာလို့အတုံးချမခံနိုင်ဘူးအဲယူကြီးကတော့အတုံးချလည်းငါတို့ကမခံနိုင်ဘူးငါကအတုံးချလည်းငါတို့မခံနိုင်ဘူးတခုရှိတယ်90ဒေါ်လာရဲ့အောင်မြင်ဖို့အတွက်ဆိုရင်ကြိုက်တဲ့လူတုံးကြိုက်တဲ့လူတုံးအတုံးခံမယ်ကျွန်တော်အဲ့ဒီစကိုင်းမကွေးဘက်က feedback ကအမေးတမ်းလာတဲ့စကားတခုမရှိတယ်တခုမရှိတယ်စကိုင်းမကွေးမှာတာဝန်ထမ်းဆောင်နေတဲ့ KA စစ်တန်းစစ်ဘူးတွေရဲ့ feedback ကတပုံစံထဲလာတယ်အမေရန်တပုံစံတည်းတုံးနစ်အထိ feedback လို့ခေါ်တယ်တည်င်းပူတယ်နောက်တန်းကိုတည်င်းပူတယ်တည်င်းကတတန်ထည့်လာတယ်အဲ့ဒါပါလေတိလာကျွန်တော်ပြောမယ်နေရအမနာကိုပြောမှာအမေရန်လာတဲ့ feedback ကဒီပမာတွေဟာတဲ့တူတူလူငါတမင်းနဲ့လက်ထဲမှာတဏ္ဍရှိပြီသူတို့အောက်မှာရေးပေါ်နေနေရှိပြီဆိုတော့အကုန်လုံးကဒဇင်ထောင်ချင်းအကုန်လုံးကဆရာကြီးလုပ်ချင်နေတယ်တယောက်မကောင်းချောင်းကိုတယောက်ကပြောတယ်LPDF လေ NUG မကောင်းချောင်းပဲ NUG ကလူတွေလဲအဲ့ဒီ LPDF တွေမကောင်းချောင်းပြောကြတယ်ဟဲ့သူတို့ဗမာတွေအချင်းချင်းကတယောက်နဲ့တယောက်ဘယ်တော့မှလည်းအကောင်းမပြောတတ်ကြဘူးတဲ့အတင်းတုံနေလို့ခေါ်တာအဲ့ဒီစိတ်ကအောက်တန်းစားတယ်ဒီနာငါတို့ဗမာတွေမှာအဲ့ဒီအောက်တန်းစားစိတ်ကအပြစ်အဲ့ဒီစကိုင်းတိုင်းမှာရှိနေတဲ့လက်နဲ့ကန်နေတဲ့ NUG ရဲ့ PDF မှာရော LPDF တွေမှာရောငါတို့ဗမာတွေမှာအဲ့ဒီအောက်တန်းစားတဲ့စိတ်ကအပြစ်ရှိတယ်အဲ့တော့ဗမာချင်းဗမာချာလို့ခေါ်တယ်ပြင်ကြမင်းတို့အဲ့ချင်းအဲ့နေဖိပက်ကဘာလာဆို KA စစ်သားရစ်ပူဒီဗမာတွေဘလူလုတ်ပြီးမှအာနာရှင်ကိုဖြုတ်ကြမလဲမသိဘူးလေသူတို့ဗမာချင်းချင်းတော့တယောက်အကြောင်းတယောက်မကောင်းပြောတဲ့လူတွေဘလူလုတ်ပြီးမင်းအောင်လိုက်ကိုသူတို့ဗမာတွေအချင်းချင်းလက်သွဲပြီးတိုက်လို့ရမှာလေတာအစ်မတန်စိတ်မကောင်းဘူးကျွန်တော်အဲ့ဒီစကားကြားရတာအမှန်တော့ဝန်နေဆရာကောင်းနေရတယ်မင်းတို့အယူဂျီရလူလေတင်းတို့တိပြမကိုကိုအဟုတ်မမနေနဲ့မင်းတို့ပသုံးလုံးနဲ့မင်းတို့ပကဖားရအယူဂျီရလက်ကန်တို့မင်းတို့ကိုကိုကိုအဟုတ်မမနေနဲ့မင်းတို့ရဲ့တိခါမင်းတို့ခုယာယာဦးရခေစစ်ပူစစ်တာမင်းတို့မလေးစားဘူးမင်းတို့အထင်မကြီးဘူးတိလားကိုလေအောင်ပါနဲ့လူတရာလောက်ရှိလာပြီဆိုရင်တခါလေစစ်ဘရင်စစ်တကယ်ကိုဒဇင်ထောင်ရွာစစ်ဘရင်စစ်ကိုဝန်လာတယ်တဲ့တယောက်တယောက်မဝန်ခံနိုင်ဘူးတဲ့အဲ့ဒီမင်းတို့ဗမာတွေကဘာဖြစ်တာလဲတဲ့မင်းတို့ဗမာချင်းချင်းမကောင်းပြောတာဘာဖြစ်တာလဲတဲ့ဘာဖြစ်တာလဲအခုကလည်းမင်းတို့ဗမာချင်းချင်းတတ်ကြမယ့်တတ်ကြတော့မယ်တဲ့
မင်းအောင်လိုင်ကိုမတက်ရမယ်မင်းတို့ဒီမိုဘက်တော်သားဗမာအချင်းချင်းတတ်ဖို့နေတော့ပြင်နေကြတယ်မင်းတို့ဗမာတွေငါတို့နားမလည်ဘူးငါတို့ကချင်တွေနားမလည်ဘူးကျွန်တော်တို့နားမလည်ဘူးအဲ့ဒါစကိုင်းမကွေးမှာတာဝန်ကြတဲ့ KIA ရဲဘော်တွေစစ်ဘော်တွေရဲ့ feedback တော့သူတို့ရဲ့ report သူတို့ရဲ့အစီရင်ခံစာအဲ့လိုပဲလာနော်အင်းဒီမှာမူးယူနေနေဆိုရင်ခေါင်းကိုကြည့်ရတယ်ကျွန်တော်ကအင်းယူကြီးမအောင်ကငပေါ်တွေဘာရေးချိမှမရှိပဲပါဆက်စီကမရှိပြောချင်ရပြောဟုတ်လားမသိမဟုတ်လားမသိဖြစ်နိုင်လားမသိမဖြစ်နိုင်လားမသိတဲ့လူတွေကိုအင်းယူကြီးဝန်ကြီးနေရာမှာခအင်းယူကြီးလော်ဘီတွေဆိုတာလမ်းဘေးကနိုင်ငံရေးလဲနားမလဲစစ်ရေးလဲနားမလဲဒီ geopolitics လို့ခေါ်တဲ့ပထဝီနိုင်ငံရေးလဲနားမလဲအင်းကြီးချင်းဆက်ဆံရေးကွန်တိုယေးစီဘွားရဲ့ဘာမနာမလီတဲ့လူတွေကိုအန်ယူဂျီလော်ဘီခံပြီးအန်ယူဂျီရဲ့ဆရာတင်တာအန်ယူဂျီရဲ့အကောင့်ပလောင်တွေမှာခံတာအန်ယူဂျီရဲ့ပြောရေးဆိုရဲအသေးဝင်တင်နေတယ်မိကွာမိအန်ယူဂျီရဲ့ဝင်ကြီးတယောက်ကဘာမှမဟုတ်ရတကယ်ပြီးမယ်ဆိုရင်ဘူနကားတို့ BNR ရဲ့ဆိုတာတကယ်ပြင်းနေဆိုပေမဲ့လင်းငါရဲ့တော့ပြင်းစရာမလိုတဲ့လက်တဆုပ်စရာကွာလူ3,500လောက်ရှိတဲ့ဒီဘူနကားတို့တော့အန်ယူဂျီဝန်ကြီးကအတင်းပြောပြီးဘူနကားမကောင်းချောင်းပြောတယ်ဆိုတဲ့ကမင်းအန်ယူဂျီဝန်ကြီးတော့ဘလောက်စိတ်တအောက်တန်းစားနေလဲကိုတက်အာနေတဲ့လူကရှိပြောရင်ကိုကအန်ယူဂျီဆိုတာစင်ပေါ်ကွာပြီးမှအစိုးရဝန်ကြီးလို့ခန္ဓာလို့တာဘူနကားမကောင်းချောင်းပြောတယ်ဆိုတဲ့ဒီဝန်ကြီးတွေကตั้มบ่ดีลูกเนี่ยอเสียตั้มบ่ရှိလို့လေเอ็นยูจีลูกจีဆိုတာအဖေခေါင်းဆောင်ဆိုတာကိုတဲ့နေပါတယ်လို့ကိုလောက်အင်အားမရှိတယ်လို့ကိုဖြုတ်ကြိုက်တဲ့ရှင်ဖြုတ်လို့ရတယ်လို့ရှင်တန်ခွင့်ပေးရတယ်ဒီမိုကရေစီဆိုတာကိုเนี่ยသဘောထားမတိုက်ဆိုင်လို့လူတော့တော့ခံယူချက်မတူတဲ့လူတော့အဖွဲ့အစည်းတိုင်းလူတိုင်းကိုရှင်တန်ခွင့်ပေးရတယ်အဲ့ဒါဒီမိုကရေစီမင်းတို့နေတာကတွားပြီးခုံလုံးတာကမျိုးနဲ့အဆွေအမျိုးလိုက်သွားခုလုံးတာအမေရိကန်လို့ခေါ်တာဒီမိုကရေစီမှာနိုင်ငံမှာအမေရိကန်ဆိုတာခရစ်ယာန်နိုင်ငံအဲ့ဒီခရစ်ယာန်နိုင်ငံအမေရိကန်နိုင်ငံမှာခရစ်ယာန်ဘာသာကိုအမေနဲ့ဖျက်ဆီးနေတဲ့အဲ့ဒီစာတန်တိုင်းကိုအမေရိကန်အဆွေအမပြုတ်ဘူးရှင်တန်ခွင့်ပေးထားတယ်သူတို့ကခရစ်ယာန်ဘေးမွတ်စလင်နိုင်ငံမှာဘေးမွတ်စလင်နိုင်ငံမှာကဘာမှကြီးကြီးတက်ချမ်းသာတယ်ဘေးမွတ်စလင်နိုင်ငံမှာရူဟင်ဂျာမွတ်စလင်ဒုက္ခတွေကိုလက်မခံဘူးမှတ်ထားရအဲ့ဒီငါတို့ရဲ့မွတ်စလင်ညီကိုဒုက္ခတွေကိုလက်ခံပေးတာခရစ်ယာန်နိုင်ငံမြေဒူဘိုင်းဘလောက်ချမ်းသာတယ်ကာတာဘလောက်ချမ်းသာတာတို့လာမပြောနဲ့စိတ်မဝင်စားဘူးဘေးမွတ်စလင်တစ်ခေနိုင်ငံမှာငါတို့စင်ရဲသားမွတ်စလင်ဒုက္ခတွေကိုလက်မခံဘူးမှတ်ထားရနှလုံးသားကြည်ပြတ်နဲ့ခရီးရနိုင်ငံတွေပဲအဲမွတ်စလင်တွေရောဘုရားဘာသာရောလက်ခံထားပေးတာဘယ်ဘုရားဘာသာနိုင်ငံကငါတို့ဘုရားဘာသာဒုက္ခတွေကိုလက်ခံထားပေးတယ်ဘယ်မွတ်စလင်နိုင်ငံကငါတို့ဒုက္ခတွေမွတ်စလင်တွေလက်ခံထားပေးတယ်ဒီမိုကရေစီထုံးကားတော့ခရီးရနိုင်ငံတွေကတော့ပြီးဘယ်သူမှလက်မခံဘူးဒီမိုကရေစီထုံးကားတဲ့ခရီးရနိုင်ငံတွေကမွတ်စလင်ဘယ်ဘယ်ဘုရားဘာသာနတ်စာတွေကြိုက်တယ်လို့အကုန်လုံးလက်ခံပေးတယ်သူတော့ဘူနကားကအန်ယူဂျီနဲ့သဘောထားမတူဘူးခံယူချက်လည်းမတူဘူးနားလည်ပေးရမှာပေါ့မင်းနားလည်ပေးရမင်းအစိုးရလေအန်ယူဂျီဆိုတာမင်းကအစိုးရလေတခုရှိတယ်တခုရှိတယ်ဘူနကားရေမင်းနဲ့ငါတို့ကခံယူချက်လည်းမတူဘူးသဘောထားလည်းမတိုက်ဆိုင်ဘူးငါတို့ဒီမတူညီတာများတယ်ဒါပေမဲ့မင်းတို့ငါတို့ကရန်တူမို့ငါတို့ကဒီမိုကရေစီလူချင်းတဲ့လူတွေအချင်းချင်းပဲအဲကြောင့်ငါတို့တူညီတဲ့အရာတခုရှိနေတယ်ရှာဘောအန်ယူဂျီရနဲ့နင်ကအဖေပဲလေအန်ယူဂျီငါကနင့်ကိုမပြောဆိုတာနင်ကပါလေမင်းကပါလေမင်းကအစိုးရဆိုနင်ကအစိုးရဆိုကိုယ့်ကိုတမန်မင်းကပြီးထောင်စုကိုကိုစားပြောတဲ့လူတော်ဆိုဒီတော့ထားကြည့်အောင်ပေါ့ကဲဘုန်းကားရဲ့မင်းနဲ့ငါနဲ့ငါတို့နဲ့သဘောတူတာတခုတော့ရှိနေတယ်မင်းအောင်လိုင်ကိုတိုက်မလားအေးတိုက်မယ်ဒါဆိုရင်ငါတို့အဲ့မှာသဘောတူတယ်ဆိုမင်းအောင်လိုင်ကိုတော့အတူတူဝိုက်တိုက်ရအောင်ဒါအ
ါလေးတော့မလုပ်နိုင်လို့ဆိုအင်ဂျင်ချင်းမင်းအတုံးမချလို့ပဲလေကိုမြန်နိုင်ငံသားကိုလက်အောက်မှာရှိတဲ့ပြည်သူတယောက်ကိုပြည်ထောင်စုမှာရှိတဲ့လက်နက်ကန်တယောက်တော့နေကမစည်းလို့နိုင်ဆိုနေကအတုံးမချလို့မြန်ပြည်ထောင်စုနေမယ့်ထဲမှာရှိတဲ့ဒီကုကောင်တွေပြည်ထောင်စုနေမယ့်ထဲမှာရှိတဲ့ကုကောင်တွေဝါနေဘလောင်နေတော့မင်းတို့ကမကန်နိုင်လို့ဆိုမင်းတို့ကဘာအာဏာမှမရှိလို့ဘာလုပ်ပိုင်ခွင့်မရှိမင်းတို့သူများအခင်မကြီးလို့မှတ်ထားရတာดูมะเลคุ้มมะคันหนูขอนะไอ้เราพี่มิ้นโนเอ็นยูจีเรามาเปลี่ยนไปเนี่ยมิ้นโนดองมามิ้นโนเนี่ยญาณนี่เนาะมาเผยไปเยมูเปียวฉินอ่ะเปียวบยุบทุกข์ขึ้นในเนี่ยเอ็นยูจีมิ้นโนเลยมิ้นโนเนี่ยวุ่นจีฐานะแล้วไม่เปลี่ยนมูเปียวฉินอ่ะเปียวบยุบทุกข์อภอซาตะเกิกโกป้อก้าแยกเนี่ยมามิ้นบูนกาออกตัวเปลี่ยนขึ้นรู้มั้ยอ่ะบูนกากูปุ๊บเปลี่ยนเสียจริงมิ้นโนอะยินเปลี่ยนได้เอ็นยูจีมาตาบูนกากูก้าวเสียจริงมิ้นโนป่าตงลงนี่ก้าวอ่านยินลงอย่างกูก็อกูจีอภาอย่ากูก็ข้องส่องสู้กูอิงเปลี่ยนอ่ะงาเปียวตุนโนงาลุตุนโนไม่ลุเนี่ยสู้อ่ะคิดก็ไม่ชื่อดอกกูมัดตาปีมาปลีนี่ไอ้นี่ยิ้มมาปีเนี่ยมาตรงนี้ลงๆงาโนบีดูลูทุโกสิกอนาวชันผิดเสียในเนี่ยอ่ะล่ะนึกอุตอลันเนี่ยอะมิงคลาผิดเสียในเนี่ยนึกอุตอลันเนี่ยตรงนี้มาบีดูลูทุโกสิกอนาวชันอเป้ซุงเนี่ยไอ้นี่ยิ้มมาปีปลีนี่ကလေးကြီးရဲ့ချင်းမှာသူတို့ကဘုံတကားကိုစစ်မတိုက်ဘူးစစ်မတိုက်ဘူးလေရင်းမာပြင်ပလေးနေမှာရှိတဲ့အန်ယူဂျီပဲဖြစ်ဖြစ်ပါကမပြဘသူမှမတိုက်ဘူးအတူတူပဲနှကားမဲစစ်မတိုက်တာမဟုတ်မင်းတို့လည်းစစ်မတိုက်ဘူးအခုလုံးဒီပုတ်ထင်အတီးပဲပဲရင်းမာပြင်ပလေးနေမှာဘာဖြစ်လို့ပြဿနာရှိနေလဲဆိုဘသူမှစစ်မတိုက်လို့တကယ်လို့စစ်တာတိုက်လာကြည့်တကယ်လို့ရင်းမာပြင်ပလေးနေမှာလေးရင်ဘုံတွေချင်းဖူဖူညံ့ညံ့ရွာမီးရှို့ပြီးမှမင်းတို့ပြေးဆရာနေတော့မရှိတဲ့ချင်းမင်းတို့စီးလုံးနေမယ်ဘမအကျင့်ကလေတည်ရရှင်ရဖြစ်လာရအယံစီလုံးတက်တယ်ဒုက္ခရောက်လာရင်ဘမတွေဘမမှအယံတည်တက်တယ်အယဲအကြောင်းဖြစ်လာပြီဆိုရင်ဘမတွေစီလုံးမစီလုံးအခုဘာဖြစ်လို့ပြဿနာဖြစ်နေလဲအဲ့ဒီရင်းမပြင်းပလေးနေမှာဘသူမှစစ်မတိုက်ဘူးပြူကလေးမတိုက်ဘူးစစ်တက်ကလေးမတိုက်အဓိကတော့စစ်မဖြစ်တဲ့နေမင်းမှာပြဿနာများတယ်မင်းတို့အန်ယူဂျီလိုဘီတွေနူပိနေပိနေဘုဒ္ဓကောင်ပဲစိတ်မတန်းဘူးမင်းတို့လည်းစိတ်မတန်းမင်းတို့လည်းအချင်းချင်းပဲလေလေးပဲတိုက်နေကြပြဿနာပဲရှာနေကြတယ်အောက်တန်းစားတယ်မင်းတို့ရင်းမပြင်ပလေးနေမှာစိတ်မတိုက်လို့စိတ်မဖြစ်လို့အလုံးမလုံးလို့ရံဖြစ်နေကြတယ်မင်းတို့တကယ်စိတ်တိုက်ချင်ရင်းမပြင်ပလေးနေမင်းအန်ယူဂျီပါကဖားတွေလည်းစိတ်တိုက်ချင်အခွန်ပဲထိုင်ကောက်စားမနေနဲ့ကျိုးနေပဲထုတ်ရောင်းစားမနေနဲ့ရွှေပဲတူးစားမနေနဲ့မင်းတို့မင်းတို့တကယ်စစ်တပ်ရဲ့တည်ရင်ရှင်ရဲ့စစ်တပ်ရဲ့မင်းတို့ရံမဖြစ်အောင်ဘူးမင်းတို့အကူနှကားရဲ့ကြီးစားလဲငါမအောင်ဘူးနှကားလဲဟိုကူကူပန်းကဖားတွေရဲ့ကူပအောင်ကေပအောင်နေမင်းတို့စီလုံးလိုက်ကြမှာဖြစ်ချင်းပြဿနာကမင်းတို့စစ်မတိုက်လို့ရင်းမပြင်ပလေးနေမှာပြဿနာ၃မြင့်လုံးလုံးဖြစ်တာစစ်မတိုက်လို့ဖြစ်တယ်ပြဿနာအဲ့မှာရင်းမပြင်ပလေးနေမှာပကဖားတွေပီတီအက်ပြောမင်းတို့အယူကြီးလာချတယ်လားစစ်တပ်ကိုတိုက်ဖို့လာချတာတော့မဟုတ်မင်းတို့ဘူနကားကိုတိုက်ဖို့လာချတာရှင်းရှင်းလေးရှင်းရှင်းလေးမင်းတို့ကအဲ့မှာဝါသားကြီးအခွန်ကောက်မယ်ရွှေတူးမယ်အဲတစ်ထုတ်မယ်အဲ့ဒီအတွက်မင်းတို့ကစစ်တပ်လာချတာလားပကဖလားဘာလားညာလားပြီးဘူနကားကိုတိုက်ဖို့ဆိုတော့ဘူနကားလည်းမင်းတို့အကုန်လုံးဝိုင်းပိတ်ထားတော့မင်းဂျောင်းပိတ်ရိုက်ရယ်ဆိုရင်မင်းကြိုက်ပါတော့ဒါဘူနကားဘူနကားကလေဘူနကားကလေကျွန်တော်နားလေတရားဆိုသူကပါဇက်ပဲရှိတယ်နည်းနည်းကြောက်တတ်တယ်ထင်တယ်ဟောအရင်တော့ဆိုကျွန်တော်လည်းဆိုပစ်စုတ်လာကြာပြီနော်ဒီချင်းဆိုကျွန်တော်ဆိုကျွန်တော်ကဘူနကားနေရဆိုဟောလုံခဲတယ်နည်းနည်းလောက်တည်းကအခုလုံးနဲ့တိုက်မြောက်လည်းနဲ့ချာဘာကဖားလည်းချာအယူကြီးလည်းချာငါကဒဇင်ထောင်ပြီးနေတယ်ကအဲ့နေမှာငါစစ်တီလို့တော့ပါအဲ့လိုပြောလို့ဘူနကားကအရင်မှနေတယ်ဘူနကားလောက်တာအကုန်ထောက်ခံလို့ကျွန်တော်လုံးဝမပြောဘူးနော်ဘူနကားလည်းပြင်းတင်တာပြင်းပြင်းတင်တာပြင်းရှော့တင်တာရှော့ကျွန်တော်တို့လည်းကျွန်တော်တို့ဗဇက်တွေလည်းကျွန်တော်တို့ပြင်းတယ်အချင်းလည်းပြင်းတယ်အဲယူကြီးလည်းပြင်းဘူနကားလည်းပြင်းမင်းတို့နေအောင်စလုံးအတူတူပဲပြင်းနေအောင်စလုံးပြင်းမပြင်းလို့မရအောင်မပြင်းမနဲ့ဒီတိုင်းတော့ဘလိုင်းတော့ကျွန်တော်တို့မထောက်ရဘူးလမ်းကြောင်းတစ်ခုပေါ်တဲ့မင်းတို့ပလီနေရင်းမှပြင်းနေမှာစစ်မတိုင်းလို့စစ်တပ်ကိုမတိုင်းလို့ဖြစ်တယ်ပြက်တာမင်းတို့စစ်တိုင်းပါတုံးလုံးနဲ့စစ်တိုင်းပြန်အရင်စစ်တိုက်မှရမတိုက်လို့မရဘူးမင်းတို့အချင်းချင်းတိုက်ရင်ငါတို့ဝသွားပြီကီလို့ပြောမှတော့ဘလဲရ
ว่าตอนนี้ดิแค่ไหนว่าตอนนี้ว่าเราบูดกาบูดกากว่าบูดกากว่าเขาไปงานอะไรที่เวลาเดี๋ยวป้าตุ้งลงกว่าเอออยู่จีกว่าสุดที่ว่าเราอยู่จ้าเนี่ยเว้ยนี่เราอยู่จ้าเนี่ยนี่เรา BNI เนี่ยป้าเราพาเอออยู่จีเนี่ยยันพี่เนี่ยไปมาว่าเราอยู่จ้าเนี่ยอยู่หมดเลยว่าเราที่มีสาเลยชี้สาเราไม่กูเลยชี้ชี้ไม่ละอันลุกมาลุกลุกขึ้นเดี๋ยวเปลี่ยนนะอะคุณว่าสิดีสิตั้งหัวได้ผู้นี้เลยนะอะคุณว่าทีมูเป็ดตัวใหญ่ชิ้นชิ้นได้ผู้ช่องเลยจ้ะที่สั่งเอาดันซ่าเลยไม่ต้องเล่นเท่าไหร่เลยตัวเล่นเท่าแค่ตัวไหนยังมาลุกเลยไม่ต้องกู้ยืมกูเปลี่ยนจ้ะไม่ต้องมาได้เลยได้ไม่รู้ดีสิเลยตัวอ่ะไม่ยิ่งมาเปลี่ยนไปเลยนี่ว่าปากกับผ้าเลยเตี้ยวมันเนี่ยตัวไม่รู้เลยเล่นอะไรของมันอะไรเปลี่ยนเปลี่ยนอะไรอะไรเลยมันเนี่ยเปลี่ยนไม่รู้เลยตัวกูเนี่ยกูเปลี่ยนจ้ะไม่ไอ้ที่ยิ่งมาเปลี่ยนไปเลยนี่ว่าเล่นอะไรเตี้ยวมันไม่ใช่เนี่ยว่าดีสิคุยเลยมันก็เลยสิตาเลยเปลี่ยนละเนี่ยไม่ใช่น้ำมาแต่แกสิตาไม่รู้เปลี่ยนละแต่อยู่ไม่ใช่ที่รู้ยันพี่เนี่ยไม่รู้เล่นอะไรมันกันจ้ะเนี่ยเปลี่ยนอยู่จ๋าเลยว่าเราปิดตรงนี้อายุหมดบุญอ่ะเนาะไอ้อยู่จี้ทอกขันเลยหนูป้องนี่ไปเลยกูกูซินซ่าจ้ะงบ้อฤมิเนาะลาฤมิเนาะที่มีมาซ่าได้หนูดิไอ้อยู่จี้เมสซี่นี่ไปทอกขันเลยไอ้อยู่จี้ลาไม่ทีเลยสว่ามินูเลยไอ้เรื่องงบ้อลงเลยมินูเลยตะหนะไม่กันนะว่าทาชุบအခုကဒီစစ်တပ်ခင်းတဲ့လားကမအားအချင်းချင်းကြိုက်ကြငါတို့အချင်းချင်းတတ်ကြပြီမှာဒေါ်လာရဲ့ပျက်စီးရပျက်စီးချောင်းဒီစက်ခါစားကအဲ့ဒီလမ်းကြောင်းကိုချင်းထားတာအဲ့ဒါကိုတော့နီးနေဆိုတာမင်းတို့ကတော့ချင်းမမစားသင့်တော့ဘူးတိလားအစ်ချင်းမစားသင့်တော့မင်းတို့ကတော့ဘာဖြစ်လို့ဘူးတလင်းကိုစစ်တပ်ကဒီလိုလုပ်ရဲ့လေဘာဖြစ်လို့စကိုင်းတိုင်းကိုဒီလိုစော်ကားလဲငါတို့ဗမာတွေအချင်းချင်းမစည်းလုံးလို့ငါတို့ဗမာတွေအချင်းချင်းအမီးချက်အမီးစားခေါင်းချက်ခေါင်းစားတနက်နေ့နေ့ကြိုင်လာစစ်တပ်နေ့နေ့ရလာပြီဆိုဆရာကြီးလှုပ်ချင်းအကောင်လှုပ်ချင်းတယ်အဲ့လိုငါတို့ဗမာတွေကိုကြည့်ပြီးမှဒီစစ်တပ်ကဆိုတယ်ဘာအရှင်းအတမမရှိတဲ့ပြူတွေဒီရေးတွေစစ်သားတွေစော်ကားရေးနေတာမင်းအဲ့ဒီမျိုးခေါင်းဖြတ်တာတော့ဒါနဲ့အပိုက်ပဲခုတ်တာတော့ခလိုရက်စက်တာဒီလိုရက်စက်တာမင်းရခိုင်နဲ့ကချင်တို့မလုတ်ရေးလို့လားတွားလုတ်ကြည့်လေမင်းအကုန်လုံးအမုန်းချစ်ခံရအကုန်လုံးချစ်ခံရမယ်ငါတို့ဗမာတွေမငြင်းရတော့ငါတို့ဗမာတွေရှစ်ဆရာကြီးကငါတို့ဗမာတွေမငြင်းရလို့သူများစကိုင်းတိုင်းမှာဒီလိုလားစော်ကားရတာဘုသူမျက်နှာမှာထောက်လို့မရဒီညနဲ့9နာရီကျော်မှာဟိုမှာတိုင်းတခေါင်းတုံးပြကံပိုင်ဒီနာတိုင်းဆောင်တုံးခနာချို့ကိုဒီနေချမ်းဆောင်တတ်ဌာနချုံနောက်ဆုံးတဲ့ကြံဌာနချို့ကိုပြီးဆုံးလိုက်ပြီအခုမှစကားပြောနေချိန်မှာတော့ကံပိုင်ဒီမျိုးပါသွားပြီလားမသိဘူးဆူအောင်သွားပြီလားမသိဘူးဆူအောင်သွားလဲလက်လေးပါလေတူးကြအောင်ဘာလဲဝမ်းတာချင်းတယ်သိမလားမထားဘူးကြချင်ချင်းတော့မထားဘူးဒါမျိုးစစ်တရဲ့လက်ကြိုက်လို့ဆိုမထားအောင်အခုမှတယောက်နဲ့တယောက်သိရမလားဟိုဆွဆွဲကြတယ်ဆွဆွဲပြီးမှလည်းငကားကစကားစားနေဆွေးနွေးတယ်လို့ငကားကဘာဖြစ်လဲညာဖြစ်တယ်တော့ငကားမင်းတို့အဲ့လိုမျိုးငကားရဲ့အောက်အချောင်းကိုပြောနေလို့အောက်တန်းစားနေတိလားငကားအစားကစားနေတကယ်ဆွေးနွေးလားတကယ်ဆွေးနွေးတဲ့နေရှင်ဘင်းအဘီအရအတယောက်မှချမ်းသာအကုန်ပြင်းဆုံးဘီအရအာရကဒီစစ်တပ်နဲ့ဆွေးနွေးနေဆိုအကုန်ပြစ်လေအဖပြစ်သွားကျောင်းနဲ့အားပေးတယ်တကယ်လို့လားဘူငကားကဘူနကားကဒီစစ်တပ်နဲ့ဆွေးနွေးတယ်တွေ့ဆုံတယ်ဘူနကားကတော်လာရဲ့တိစားဖောက်ဆိုပြီးပါတုံလို့ဖက်မှာငါတို့ထောက်ဟန်ပေးမယ်တော့ပြင်းနေပြီတော့ပြင်းနေတက်တက်ခိုင်လုံးနဲ့ရှိတယ်ဆိုရင်ပြင်းငါတို့ပါထောက်ခံမှာမင်းတို့အယူကြီးပါတုံလို့ငါတို့ထောက်ခံမှာအဲ့လိုမဟုတ်တဲ့ညီပိညီပေါ်တယ်အဲ့မှာရှိတယ်ပါတုံလို့လေတကယ်လို့လူဦးတော်လိုက်ရော
ဖြစ်လို့ဖြစ်စီလို့တဲ့အဲနေဦးတော်လားအနောက်ရှက်ပြီးပြီးစစ်တမ်းနဲ့ပေါင်းဆိုပြီးလေဘုနကပြင်းနေအဲပါဒမူနာကုန်ပြင်းအကုန်ပြစ်စုတ်ကွာပြစ်ပြစ်စုတ်မြအကုန်ပြစ်စုတ်အညူကြီးလူတော်မှလာမနာမနဲ့အကုန်ရှိပါဒီစစ်တမ်းနဲ့ပေါင်းပြီးဆိုငါတို့ရန်သူပဲအကုန်ပြစ်စုတ်ရှင်းရှင်းလေးငါတို့ထောက်ခံမယ်ဘုနကနောက်မှာငါတို့ရှိတယ်ဒီပွဲမှာဘုနကရဲ့အညူကြီးရဲ့ပါဒမူဆိုကျွန်တော်တို့မရှိဘူးကျွန်တော်တို့ကဓမ္မနဲ့အတ္တမပဲရှိတယ်ဒီလားမှတ်ထားนี่เหรออัลตันซากะลีกะเชลัมเบแพลตฟอร์มกองดัดแต่เดบาเม็ดปิฉีกงพี่มาเม็ดซิเม็ดพี่ทอกขันเลยเจ้ามามิโนโลมีปิญญีบอดิเอยูจีบาโลโลกองเลยโอ้มิโนโลမျိုးอัลตันซาโลบีดิทอกขันเลยเจ้าเราอุสุดิบ่ป่าวงาเราอ่ะกองกองเลยห่มห่มบ่ห่มบ่วูตะกาเลยตะคุกุล้วยจิล้วยจิซากะซะเนี่ยอเสียด้วยชีพี่จารุมิโอตอลายเยกูบูนกาดาဘူနကားတာအနောက်အဆက်ပေးတယ်ဘူနကားတာပြက်တနာရှာနေတယ်ဘူနကားတာမဟုတ်တာလို့ကြီးဘူနကားကိုပြောဖို့အတွက်ရှေ့ဆုံးကထွက်လာတာအခုလည်းပြောနေတာပဲပြင်းဘူနကားမင်းလည်းအချင်းပြေစရာရှိရပြင်းငါတို့အဲ့လိုပြောတာအဲ့ငါတို့ဘူငါတို့နကားလေးကိုမထီးနဲ့နကားလေးကိုမထီးနဲ့ဆိုပြီးလိုက်ထောက်ခံနေတဲ့အချိန်မှာငါတို့မပါဘူးတိလားနကားမှနကားလေးမှလည်းမပါဘူးငါတို့ကအနိုင်ချင်းခံရတဲ့ဖက်အားနေတဲ့သူဖက်မှာအမေနဲ့ရက်နေငါတို့အဆူရမင်းတို့ကမင်းနိုင်ကြည့်လိုက်တာငါပြောသားတဲ့တနိုင်ကျော်သားဘီပွင့်ရမျက်နှာလဲလို့မရဘူးကုလူတုလူဆိုတာမရှိဘူးဓမ္မနဲ့အတ္တမကခုပဲရှိတာကြည့်ဟောကချင်မချင်းအခုပြီးနေတာနောက်ဆုံးမြို့တစ်မြို့ပဲကျန်တယ်ကမ္ဘာတီမြို့ပါသွားပြီလားမသိဘူးကချင်အချင်းချင်းတွေနားမလည်ဘူးပြင်းတာที่สิตาเนี่ยเล็กกันทุกเพียงอกุญญ์ขึ้นน่ะไม่ปังวาโรฉีผุยซ่อหลอโรซองั้นกระฉินรู้อัจฉินจินนี่นี่ปังวาမျိုးเล่นเนี่ยอะเล่นงาจ้ะตีนาล่ะอกุญญ์ขึ้นน่ะอะคือโหมาตายตะท้องตรงเนี่ยญาติงาน่ะควายมาตีนไปอะคือโซงาใหม่เป้วีรงาใหม่ซอมาชื่อเลยไลน์ช่องตนาจ้วยช่องอะคือเรามาตีนพี่ตั้วไปล่ะไม่ดีกัมไบดีမျိုးจอเล่นไม่ดีตีเลยรู้เลยเล่ท่องไปน้ำเหลวกูกระฉิเนี่ยน้ำเหลวบินน่ะกระฉิชี้เนี่ยบินน่ะเออบมาชี้ชี้เนี่ยอาหน่าเสียมะโลบินอัตมะตมะเนี่ยบินน่ะบินโบดกาเป้เป้โบดกาอภัยเป้เป้เอญูจีเป้เป้นี่ปิ้งนี่ป้อเป้เป้หลุดตัวมาเป้เป้วุ่นจีเป้เป้บินตมะเป้ป่ามะล่ะบินอ่ะมาดีป้วยอ่ะบินอยู่มาตมะบ่าไม่ใช่อะเนี่ยจ๋าดาวเปียวเปียวเนี่ยมูนี่เนาะงาเล่นเนเนจ้ามาล่ะได้ชาชีตล่ะเมเนี่ยเลจ้วงอะไรชีဟောကံပဲဒီပါနော်ပါမစိဘလူဘလူမြေအွန်လိုင်းရဲ့လက်ကန်တို့ဖြစ်နေကချင်းလဲပါတော့အကုန်လုံးတေးရမှာဒီကောင်ဘယ်လောက်ရွာတောက်ကြီးရှုမတင်းချင်းပြီးလူကအပိုင်ပိုင်ပြတ်တည်ရမှာလူစီမရှိတဲ့ဒီစစ်တပ်နဲ့ပေါင်းနေတဲ့ကချင်းအကုန်လုံးပြင်းရမှာဒီကောင်ပြင်းအကောင်လေပြင်းရမှာမကအဲတေးပြစရာဝန်ပေါင်းခေါ်ခါလေဝန်ပေါင်းခေါ်ခါယူယူမခေါ်ရကြောပြောခေါ်ခါခေါ်ခါဆိုတာဟိုနေပါလီမှာနေတဲ့လူခေါ်ခါလို့ခေါ်တာကချင်မီကချင်ပြည်မှာရှိတဲ့ကောရခါကျော်တော့ဝွန်ပောင်းကောရခါတဲ့ဆက်ဒီမှာကောရခါတွေပါလဲခေါ်ကြည့်ဝွန်ပောင်းကောရခါအဲ့ဒါဝွန်ပောင်းကောရခါဆိုပါလဲဆိုကချင်ကောရခါလို့ခေါ်တယ်ကချင်မျိုးနွယ်စုမှာပါတဲ့ကောရခါသူတို့ဒီညီပေါ်တဲ့မဆိုင်ဘူးကချင်နဲ့ဆိုင်တယ်ဆိုတော့ကချင်မီမှာရှိတဲ့ကောရခါတွေညီပေါ်ပိုင်မဟုတ်ဘူးကချင်ပိုင်ကချင်ကောရခါကချင်တွေလို့ခေါ်တယ်နောက်မကြာခင်မှာကချင်မျိုးနွယ်စုပဲသူကချင်ပြည်မှာမွေးဖွားလာတဲ့အဲရခိုင်ပဲပြချင်းပဲပြငါတို့ပြန်မပေးနိုင်မင်းတို့ချင်းတွေကိုပြန်မပေးနိုင်မင်းတို့ရခိုင်တွေလည်းပြန်မပေးနိုင်ဟဲ့လားကချင်ရခိုင်ကချင်ချင်းကချင်ပြည်မှာမွေးဖွားပြီးကချင်ပြည်မှာကြီးလာတဲ့ဗမာတွေကိုကျွန်တော်တို့ကမင်းတို့ဗမာပြည်ကိုပြန်မပေးနိုင်ဟဲ့လားကချင်ဗမာကချင်ပြည်ကပိုင်တဲ့ဗမာကချင်ပြည်ရဲ့ကချင်ပြည်သားဗမာအောက်ပြည်အောက်ရောင်ပြန်မပေးနိုင်ဘူးချက်ချောလလလေးတွေကချင်မလေးတွေကချင်ပြည်မှာမွေးဖွားကြီးပြီးလာတဲ့အချောအလားဗမာမတွေကိုအောက်ပြည်အောက်ရွာကမင်းတို့ဗမာကြီးတွေမျက်စောင်းလာမထိုးနဲ့အဲ့ဒီအချောအလားဗမာမချောချောလေးတွေကချင်ပြည်ရဲ့ယတနာလေးတွေရှိဖြစ်တယ်ကချင်ပိုင်တော်ဗမာမအဲလေဒါမျိုးမျက်စောင်းလာမထိုးနဲ့လာတော့ရပါမှာလေကောရခမတွေကအစားကောရခကြီးတွေဆိုကချင်ပြည်ကပိုင်တယ်ကချင်ကောရခကချင်ဗမာကချင်ချေကချင်ရခိုင်မဟုတ်ကချင်ပြည်ကမွတ်စလင်ဘာသာပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်ဗုဒ္ဓဘာသာပဲဖြစ်ဖြစ်
အဲ့ဒါငါတို့ကချင်ပြားပိုင်တဲ့ဘာသာမင်းတို့လည်းမဆိုင်ဘူးလာမယူတဲ့မထီးနဲ့အဲ့ကချင်ရှားအကချင်ရှားတော့အရင်ကတည်းကအတူတူပဲဘာမှမထူးရှမ်းမချောချောလေးလည်းမျက်စောင်းလာမထူးနဲ့အဲ့ဒါကချင်ပြားရဲ့ယတနာရှမ်းဒီမချောချောလေးလည်းကချင်ပြားရဲ့ယတနာမင်းတို့ရှားတယ်ဟိုတောင်ငါတို့ရှားဘာမှပြောနဲ့မင်းတို့ရှမ်းပြားရှမ်းကိုမျက်စောင်းထူးငါတို့ကချင်ပြားရှမ်းကိုငါတို့ကချင်နေပိုင်တယ်ဒါပဲနော်မှတ်ထားဘုံပေါင်းကောခါရီ lesson ထပ်လာမယ်နော်ဒီစီပေါ်မှာဘီချစ်စွကျင်တယ်။ဟာပြောရင်ပြောရင်စက်တနာရီထိုးရမယ်။ငားရအောင်နော်ကျော်လဲ။ဒီလေးချမ်းမာလာနဲ့လေကျောရှည်လာတယ်။ဟုတ်ပြီဟုတ်ပြီ။ရောက်စီလိုက်ကိုဖျားတစ်ခေကောင်းချီးပေးပါစေ။ဟုတ်ပြီ။ရောက်စီလိုက်ကိုဖျားတစ်ခေကောင်းချီးပေးပါစေ။ဒီနေ့ရှေးပြီးမှထွက်တော့ကြတယောက်တစ်ချင်ရှေး။ဘူနကားအင်ရှေးပါလေသွားချိပေး။ကိုအင်ယူဂျီအင်ရှေးပါရောပကဖာအင်ရှေးပါရောသွားချိပေးဒီလိုက်ပေါ့နော်။အဲဒီလိုက်တော့ချိပဲလူတိုင်းအရှေ့ကျွန်တော်နဲ့တေးတယ်လို့မတေးလို့အကုန်လုံးတော့ချိပဲနီပေါ်နီပိတ်တွေယူသွားတော့ချိတာပဲနာမု슬림မလေးတင်နေအာမင်းဆိုကျွန်တော်မု슬림တော့မု슬림မချွတ်ချောလေးတွေပချင်ပြီးမှရှေ့မင်းတို့မု슬림တွေလာမု슬림တွေလာမတောင်းနဲ့တော့အဲ့ဒီမု슬림ချောချောလေးတွေကငါတို့ကချင်ပြည့်ပိုင်ရမု슬림လေးတွေအဲကျွန်တော်မု슬림ဘလီဗဲရှိရှိဒါကျွန်တော်ကချင်မြေကပိုင်ရဘလီအဲ့တော့လာလာပြီးမျက်စောင်းမထိုးနဲ့เนาะเนาะဗုဒ္ဓဘာသာမလေးတွေဗုဒ္ဓဘာသာယဉ်ကျေးမှုဗုဒ္ဓဘာသာထုံတန်းစင်လာတယ်လာမပြောနဲ့ဒါငါတို့ကချင်မြင်ရပိုင်တာဟုတ်ပြီလားကချင်ပိုင်ဟုတ်ပြီရောက်စီတိုင်းကိုခရီးကြီးကောင်းချီးပေးပါစေ